မကကြောင်းဖြစ်တဲ့အသဲနဲ့နှလုံးရောဂါကိုကာကွယ်အားဖြစ်ပြီးတယ်။ဟက်ပါလက်ကီအကူမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါဗျာ။ဒီနေ့ကလည်းကွာလီတီဖြစ်တဲ့ကိုခံစားချက်လေးပြောပြပါဦး။ခံစားချက်ကတော့ကျွန်တော်မနစ်ကမတက်ဖြစ်ဘူးဒီနေ့တက်ဖြစ်တယ်ပေါ့နော်။ဒါပါပဲဟုတ်ဟုတ်ဟုတ်ကဲ့။ဒီမရှင်လေးနဲ့ပတ်သက်ပြီးပြောပြပါဦး။ဖက်ရှင်ကကျွန်တော်တွေ့ထူးမရှိပါဘူးကျွန်တော်လုံခဲ့တဲ့နေ့နဲ့သုံးနေ့ကချုပ်ထားတဲ့ဟာပါပဲ။ကျွန်တော်ဒီနေ့တော့လည်းချုပ်သီးသန့်တက်ဖို့ဆိုပြီးကျွန်တော်စဉ်းစားရတာမဟုတ်တော့ဘူး။ရှိတာလေးပဲထုတ်ဝက်လာတာပါ။ဟိုးအရင်တော့ကဝါရွှေစင်းရပေးထားတဲ့ဟာလေးပါပဲ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အခုချိန်ထိတော်နေသေးရတော့ကျွန်တော်ပေါ်ကြီးထိထားတယ်လေ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။အခုနေနဲ့ကိုယ့်ရဲ့လူမြန်တော်ကသာဆုံးနေပါတော့။အကင်ကိုတက်ရတဲ့ပုံမှာကိုယ့်ရဲ့ခံစားချက်လေးပြောပြပါ။ဟိုမတွေ့တာကြတဲ့အတွက်ဟိုကိုယ့်လူတွေတွေ့ရတာဝမ်းသာတယ်။ပျော်တယ်ပေါ့နော်။ဟုတ်ကဲ့ကျွန်တော်ကဒီကြားထဲမှာကဟိုဘေးဒုက္ခရှိတဲ့နေရာတွေပဲရောက်နေတယ်။လူမြန်သမားတွေနဲ့ကင်းခွာနေတယ်ပေါ့နော်။အဲ့တော့ဒီမှာလာရတဲ့ခါမှာစုံပြစ်တွေပျော်တယ်ပေါ့။ဟုတ်ဟုတ်ဟုတ်။ဒီနေ့ဟိုပွဲပြင်ဆင်လေးရယ်ပေါ့နော်။ပြီးတော့အခုပြောင်းလဲသွားတဲ့ဒါကိုဥက္ခတိလက်ထက်ရပထမဦးဆုံးကဥက္ခရာအသိမို့ဒါဒုတိယကျင်ဥက္ခရာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့အသိမို့သူကအရင်ဒုက္ခကျင်ဖြစ်တဲ့ဥက္ခရာပါ။ဟုတ်ကဲ့ပါ။ဟုတ်တယ်။သူရဲ့ဒီပြင်ဆင်မှုလေးပေါ့အခုအမြင်လေးပေါ့။ကောင်းပါလေ။အများကြီးစူးစမ်းထားပါလေ။ဟိုကျွန်တော်တို့အကောင်းဆုံးဖြစ်အောင်တော့အများကြီးစူးစမ်းနေကြပါပဲလေ။ဒီနေ့တက်စားရင်နောက်နေ့ပိုကောင်းဖို့ရည်ကြီးတာပေါ့။ဟုတ်ကဲ့ပါခင်ဗျာမနေ့ကတည်းကစာရင်ဒီနေ့ကောင်းလာမယ်ဒီနေ့တက်စာရင်နောက်နေ့ပူကောင်းကိုအရေးကြီးပါတယ်ဟုတ်ကဲ့ပါအခုလာတာအဆင်ပြေလားအဲဖြည့်တယ်လို့ပဲပြောပါမယ်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဒီ academy စကားလေးကားထဲမှာဆိုလူပဲကားလေးကြီးဖြစ်လဲရှင့်ကျွန်တော်မကြည့်ဖြစ်ဘူးဗျကျွန်တော်ကဟိုအဲ့ဒီကျွန်တော်ပြောခုနကပြောတဲ့ဘေးဒုက္ခတွေရှိတဲ့နေရာတွေပဲရှောက်သွားနေတော့ကားတွေအဆုံမကြည့်ဖြစ်လို့ပါကျွန်တော်အဲ့တော့တောင်းပန်ပါတယ်ဟုတ်ဟုတ်အခုကားရဲ့ celebrity ကမျောနေတဲ့ pride လုပ်ငန်းတွေနဲ့တူရရှိမလားပေါ့ဟုတ်ကဲ့ပါရှိပါမယ်ကျွန်တော် pride တွေကကျွန်တော်လူပညာလုပ်ငန်းတွေလုပ်ခဲ့ပါပြီပြီးတော့ကျွန်တော်ဒီအမှုပညာနဲ့မဆိုင်တော့ကျွန်တော်တို့ရဲ့ဓမ္မရှင်ဖြစ်တဲ့ပရိသတ်တွေအားလုံးအတွက်ကျွန်တော်လိုအပ်တဲ့ဓာလေးတွေသွားပြီးတော့တို့ရဲ့ဒုက္ခဒုက္ခတွေတို့ရဲ့လိုအပ်ချက်တွေမှာသွားပြီးကျွန်တော်ကူနေပါတယ်အဲ့အတွက်ကူဖို့အတွက်လည်းကျွန်တော်အလုပ်တွေပို့လို့ရပါတယ်အဲ့လိုလုပ်တဲ့အခါမှာကျွန်တော်လောဆယ်တော့ WK အမှတ်တရစိတ်ဆိုတဲ့ cycle ထုတ်ဖြစ်နေပါတယ်ဟိုတနိုင်ငံလုံးကိုလည်းဖြန့်ချိနေပါပြီအဲ့တော့စီးတဲ့သူရောရောင်းတဲ့သူရောထုတ်လုပ်တဲ့သူရောအားလုံးကုသိုလ်ရမယ်အလုပ်လေးတစ်ခုကျွန်တော်စူးစမ်းထားတယ်ပေါ့အဲ့ဒါတော့ WK အမှတ်တရစိတ် cycle ပါဟုတ်ကဲ့ပါအခု cycle ရဲ့အားသာချက်လေးသိပြရစေကျွန်တော်ဟိုပါဟိုအားလုံးတော့ China ထုတ်တွေပါပဲဒါပေမဲ့ကျွန်တော်ပြည်မာကြီးထုတ်ပါပြီးတော့ဟိုပေးရတဲ့တံပိုးနဲ့ညီအောင်ကျွန်တော် quality ကိုအကောင်းဆုံးဖြစ်အောင်ကြိုးစားထားပါတယ်အပေးကြည့်ပေါ့နော်ဟုတ်ကဲ့မကောင်းရင်လည်းဝိုင်းပြောကြပါဟုတ်ကဲ့ပါကျွန်တော်ပြင်မမယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုစက်ကတည်းကညမှာအခုဆိုစက်ကမစီးရနေရာတွေလဲအခုဟိုဟာရှိရလို့ပြောတော့အခု back နေရာတွေအဓိကထားပြီးမဟုတ်ကျွန်တော်စက်ကစီးရတဲ့နေရာပဲရောင်းတာပါမစီးရတဲ့နေရာမှာကျွန်တော်မရောင်းပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါအခုပြီးတော့ကျွန်တော်စက်ကမှာအုတ်ထုတ်လေးထည့်ပေးထားတယ်အုတ်ထုတ်ဆောင်စီခြင်းလို့ဟုတ်ကဲ့ဘာလဲဆိုတော့အုတ်ထုတ်ဆောင်လို့ရှိရင် accident ဖြစ်လာရင်တော့ဘာဖြစ်သူကဘာတစ်ခုပေါ့နော်ဖြစ်တယ်ပေါ့အဲ့ဒါလေးပါဟုတ်ဟုတ်ကဲ့ပါအခုအပိနေတယ်ပေါ့နော်ဒီပြိတ္တတွေအတွက်ကောဗာမြန်တိပေးပြကျန်အောင်မလဲရှင်ဟုတ်ကဲ့ပါကျွန်တော်တို့ဓမင်းချွေးခဲ့ကြတဲ့ဓမင်းရှင်တွေအားလုံးရဲ့ဟိုအခက်ခဲတွေဒုက္ခတွေအားလုံးဟာကျွန်တော်နဲ့တစ်ထပ်တည်းပါပဲတသားတည်းပါပဲအဲ့တော့အဲ့လိုအခက်ခဲဒုက္ခတွေရှိတဲ့နေရာမှာကျွန်တော်အမြဲတမ်းလာနေမှာပါအဲ့ဒီအတွက်လည်းကျွန်တော်အလုပ်တွေပို့ချိုးပေးပြီးတော့ငွေပို့ရှာပါတယ်ပို့ပြီးတော့အဲ့ဒုက္ခဒုက္ခတွေအတွက်ပို့ပြီးကူညီပေးနိုင်ဖို့အတွက်ပေါ့နော်အဲ့တော့ကျွန်တော်စိုင်ကယ်လေးကိုလည်းအပေးပါပြီးတော့အဲ့ဒီရရတဲ့အမျက်စုံကိုတူတူလိုပဲရုပ်ရှင်လုပ်ဖို့လည်းကျွန်တော်ပြန်လုပ်အောင်ပါအချင်းပေကားပေါ်မှာလည်းကျွန်တော်ပြန်ရှိနေဦးမှာပါဟုတ်ကဲ့ပါအခုစိုက်ကယ်ရောက်သူတွေအောင်လည်းစိုက်ကယ်စီးတဲ့သူတွေအတွက်ပေါ့နော်တတိသားစင်ကျင်ဆရာလေးတခုလာပြီအဲ့ဒါကတော့ကျွန်တော်တို့စိုက်ကယ်ကိုကျွမ်းကျင်သွားစီးတတ်ဖို့ရယ်အလောကြီးမစီးဖို့ရယ်ပြီးလို့ရှိရင်ကျွန်တော်တို့အုတ်ထုတ်ဆောင်ဖို့ရယ်ပြီးလို့ရှိရင်ရေစီးကန်းလမ်းစီးကန်းတွေအားလုံးလိုက်နာပြီးစီးဖို့ရယ်မစီးရဆိုရင်နေမြေတွေပါလဲမစီးဖို့ရယ်အဲ့တော့တတိပေးချင်ပါတယ်ခင်ဗျာဟုတ်